တနင်္ဂနွေပြစ်ခတ်တဲ့ကံကြီးရစေးစာချုပ် NCA ကိုအချောတက်ရေးအတွက်အစိုးရနဲ့တိုင်းအနာလနဲ့ကိုင်ဖွဲ့ရဲ့ကုကြည်မောက်ဆွေးနွေးပွဲကိုရန်ကုန်မြို့မှာဒီကနေ့ဆွေးနွေးခဲ့ရမှာရှစ်ကြိမ်မြောက်ဆွေးနွေးပွဲကအပြီးမသက်သေးတဲ့အချက်တွေအကုန်ပြီးပါသဘောတူညီချက်ရရှိခဲ့ပြီးလက်မှတ်စာချုပ်လက်မှတ်ရေးထိုးရမှာအလုံးပါဝင်ရေးဆိုတဲ့အချက်ကိုတော့နှစ်ဖက်ကြားညှိနှိုင်းဆွေးနွေးဖို့ကြံရှိနေပါတယ်ဒီသတင်းကိုတော့ကိုရိုင်းတွားရောက်သတင်းယူခဲ့တဲ့ VOA မြန်မာပိုင်းကကိုမိုးစောကတင်ပြပေးထားပါတယ်ခင်ဗျာဟုတ်ကဲ့အစိုးရရဲ့ပြည်ထောင်စုငြိမ်းချမ်းရေးဖော်ဆောင်ရေးလုပ်ငန်းကော်မတီ UPWC နဲ့တိုင်းဒေသလက်နက်ကိုင်ဖွဲ့ရဲ့အစိုးရညှိနှိုင်းရေးကိုယ်စားလှယ်အဖွဲ့ SD တို့ရဲ့တနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးစာချုပ် NCA အချောသက်ဆွေးနွေးပွဲကိုဒီနေ့နေ့ခင်းတနာရီကနေစတင်ပြီးညနေ9နာရီကျော်မှာပထမရက်ဆွေးနွေးပွဲပြီးဆုံးခဲ့ပါတယ်ဒီဆွေးနွေးပွဲအပြီးကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာမြန်မာငြိမ်းချမ်းရေးစင်တာကအကြီးအကဲအကြံပေးဦးလာမောင်ရွှေကအခုလိုသတင်းထုတ်ပြန်ပါတယ်အရင်ဘက်ကဆွေးနွေးဖို့ကြံခဲ့တဲ့ဒီ text တဲမှာပေါ့လေပါအဖြစ်ပေါ့ချောဖို့တစ်ချက်နဲ့ဒီဆွေးနွေးကြံတစ်ချက်ကိုမချက်ကြံအဲ့ဒီသုံးချက်လုံးကိုဆွေးနွေးပြီးတော့နှစ်ဖက်ကောင်းဆောင်နေရာဒါကိုကျွန်တော်သဘောတူပါဆက်ပြီးတော့ပါဝင်လက်မှတ်ရေးထိုးမဲ့ကောင်းဆောင်ကျွန်တော်တို့ဘက်ကပဲအစ်င့်နေပြန်လာကောင်းဆောင်နေပြန်အစ်င့်နေဆွေးနွေးတာလဲနှစ်ဖက်သဘောတူကြပါတယ်။နောက်ဒီနေ့သက်တရာလဲမူအားဖြင့်တော့တန်းသားတွေတောင်းဆိုတော့အလုံးအစိုးရဘက်ကလက်ရောပြီးတော့အစိုးရဘက်ကနှစ်ဖက်သဘောတူတဲ့အတိုင်းကိုအစိုးရဘက်ကပြန်တင်ပြတော့နှစ်ဖက်တို့ကဆောင်ရွက်ပါမယ်ဆိုလဲဒါလည်းကျွန်တော်ကြည့်ပြပါတယ်။နိုင်ငံတကာသက်တရာလဲဒီဘူအားဖြင့်တော့တန်းသားဘက်ကပြန်ပြတာနဲ့အစိုးရဘက်ကပြန်တင်ပြတဲ့ဥစ္စာမှာတော့မူအားဖြင့်တော့ကျွန်တော်သဘောတူပါတယ်။အဒီနေ့ကတော့ကျွန်တော်တို့ဒီဆွေးနွေးချက်ကတော့စာချုပ်ကအပိုက်33တော့ဆုံးမှရှိတဲ့ဟာရှိရတော့အားလုံးကျွန်တော်တို့ရောက်ပါပြီ။လက်ပြန်မှာတော့ဒီ all new set ဆိုတဲ့ကိစ္စကိုကျွန်တော်တို့ဆက်ပြီးတော့မနေ့9နိုင်ရစကြောင်းဆွေးနွေးပါမယ်။လောလောဆယ် NCA လက်မှတ်ရေးထိုးရမှာအစိုးရဘက်ကလက်မခံသေးတဲ့အဖွဲ့တွေကတော့ဝါအမျိုးသားအဖွဲ့ချုပ် WNO ရခိုင်အမျိုးသားကောင်စီ ANC လားဟုဒီမိုကရက်တစ်တပ်မက LDU ပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦး PSLF ကိုကံအဖွဲ့ဖြစ်တဲ့မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်ဖွဲ့ MNDAA နဲ့ရခိုင်တပ်မတော် AA တို့ဖြစ်ပါတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့ရဲ့အစိမ့်မြင့်ညှိနှိုင်းရေးကိုယ်စားလှယ်အဖွဲ့ SD ရဲ့ဒုဖွဲ့ခေါင်းဆောင်နှစ်ဖြစ်တဲ့ပူးစင်ကျုံကတော့အားလုံးပါဝင်ရေးအတွက်ဆက်လက်ဆွေးနွေးသွားမယ်လို့ပြောပါတယ်ဒါတော့ကျွန်တော်တို့နှစ်ဖက်ကညှိနှိုင်းပြီးတော့မှလွှမ်းရမယ့်ကိစ္စဖြစ်တယ်လို့ကျွန်တော်ယူဆပါတယ်ကျွန်တော်တို့တိုင်းရင်းသားတွေဖက်ကတော့ဒီအစိုးရလက်မခံနိုင်သေးဘူးလို့ပြောနေတဲ့6ဖွဲ့ပေါ့လေဒါဟာကျွန်တော်တို့ရည်စီကျွဲလာခဲ့တဲ့ကျွန်တော်တို့ဖွဲ့တွေဖြစ်တယ်သူတို့ရဲ့အနေထားကိုလည်းကျွန်တော်တို့တည်တော့ကျွန်တော်တို့အနေနဲ့အဲ့ဒါလို့ကျွန်တော်တို့ဒီလက်မှတ်မထူးတဲ့ဖွဲ့တွေမှာခြံထားခြင်းအပြင်ကြောအကျိုးရှိတာတဲ့အကျိုးရောက်တာပိုဖြစ်နိုင်တယ်လို့ကျွန်တော်ယူဆပါတယ်နောက်သူတို့အနေနဲ့လက်မှတ်ထိုးတင်တယ်လို့လည်းကျွန်တော်တိုင်းရင်းသားဖက်ကတော့ယူဆပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ဒီအားလုံးပါဝင်လက်မှတ်ရေးထိုးရေးကိုကျွန်တော်ဒီကနေ့အစိုးရချင်းမှာထပ်ခါတလေတဲ့ကျွန်တော်တင်ပြနေတာဖြစ်ပါတယ်မနေ့ပြန် level ဒီကိစ္စကိုပဲကျွန်တော်ထပ်ခါလေးပြန်တင်ပြပါမယ်အစိုးရဘက်ကလက်မခံသေးတဲ့အဖွဲ့တွေဟာအစိုးရနဲ့တပွဲချင်းစီလိုက်အပြည့်ခတ်ရစဲရေးလက်မှတ်ရေးထိုးမထားတဲ့အဖွဲ့တွေဖြစ်ပါတဲ့အားလုံးပါဝင်ရေးနဲ့ပတ်သက်ပြီးအစိုးရဘက်ကသဘောထားကိုတော့ဦးလာမောင်ရွှေကအခုလိုရှင်းလင်းပါတယ်။ All group စကိစ္စကိုတော့ဆရာတို့နဲ့ကျွန်တော်ခုနကနေဒီမှာပြောကြည့်တာကျွန်တော်တို့အစိုးရဘက်ကတော့အပိုက်33မှာဆိုင်ရနာဘယ် level ထိုးမယ်ဆိုတဲ့ဟာကိုကျွန်တော်တို့ကသတ်မှတ်တယ်လို့ယူဆတယ်ဆရာတို့ကတော့အားလုံးပါဝင်ရေးလို့ယူဆတော့ဒီခုပဲကျွန်တော်တို့ပြန်ပြီးတော့ပြီးဖို့တော့ရှိတယ်ဒီဘူအားဖြင့်တော့ကျွန်တော်တို့ဒီနောက်နှစ်ရက်ဆိုရင်နိုင်ငံတော်သမ္မတမင်းနေဖြစ်ခေါ်တာ၄နှစ်ပြည့်ပါပြီအဲ့တော့၄နှစ်ပြည့်ကံဒီအလိုမှာကျွန်တော်ဘက်ကတော့ဒီစာချုပ်ကိုပြည့်ပြဖို့ပေါ့ဒါနှိစရာတော့ကျွန်တော်ဘက်ကမကျန်တော့ဘူးတော့ All inclusive ဒီစာချုပ်တက်ခင်ညှိတာမဟုတ်ပဲလေစာချုပ်ရဲ့လက်မှတ်ရေးထိုးတဲ့သူတွေဖြစ်တဲ့ဖွဲ့စည်းတွေပေါ့နော်တရားနာတွေဘက်ကအစိုးရရဲ့ဖွဲ့စည်းကိုနှိမ့်နိုင်တာဖြစ်တဲ့အတွက်ပြည်တော်စုစုဘက်ကတော့ဒီ text ကတော့ဆရာတို့နဲ့လက်ပြမှာအတော်တက်ရင်တော့ပြီးပြီလို့ပဲသူတို့အမှတ်ယူနေတယ်လို့ရှိတယ်ပြီးခဲ့တဲ့ဗုဒ္ဓဦးနေ့ကတော့ပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦး PSLF ကိုကံအဖွဲ့ဖြစ်တဲ့မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်ဖွဲ့ MNDAA နဲ့ရခိုင်တပ်မတော် AA အဖွဲ့တွေကအစိုးရကိုသူတို့သုံးဘွဲ့နဲ့တပြိုင်တည်းအပြစ်ခတ်ရက်စဲဖို့ကမ်းလှမ်းထားပါတယ်တောက်ကြနေ့မှာဆက်လက်ဆွေးနွေးမယ်အားလုံးပါဝင်ရေးဆိုတဲ့အချက်ကိုနှစ်ဖက်ညှိနှိုင်းနိုင်မယ်ဆိုရင်တော့အစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကြားမှာနှစ်ပေါင်း60ကျော်ကြာဖြစ်ပွားနေတဲ့ပြည်ရင်းစစ်ရစဲရေးကိုစတင်နိုင်မယ်နှစ်ဖက်သဘောတူစာချုပ်ကိုအချောတက်နိုင်မှာဖြစ်ပါတယ်